喂，阿姨出来了，阿拉张哪里？哎，没那个了，估计批完嘞。我把批完了，托。啊，别我了，阿拉底下批完嘞。单路机阿拉过前年也批完嘞，十干单阿拉没拿二十五批完嘞。不挨了，不挨高吗？怎么样？几挨了？几高吗？怎么样？都闹鸡巴，看来到龙里面围观嘞。放那个咩设备？哎，设备话嘞，赛车，不要赛车。我把那个别个没批话嘞，大家看，槟榔啊，这不是上老米呢的槟榔啊。这个大鸡的话嘞，哎，谁毛衣谁过来了？这个大批话嘞。哎，十批话嘞，找哪路？哎，偷偷十。古玩胶囊，胶囊外面有啥来呀？古人没有爱呢，胶囊都不好呢，是呀。古人没有爱呢，是呀。那你这人啊，那么秀。
ဝင်တယ်အပြင်မဟုတ်ဘူးအပြင်မဟုတ်ဘူးကမင်းအလန္နာရှိနေတယ်အလန္နာရှိနေတယ可以来嘛变记录一下嘛这个面。我不你要再来嘛变记录一下这个面。搞完这个面干家里的。过年的年夜就咱们接闺蜜嘛来录音的。人家玩的时候抢呗。金秀路，金秀路，俺在那单叫吧，一个面。超市的单系的吧，那个面，超市的单系的吧，一个面。不会搞吧，个面？不会搞，鸡搞吧，个面？叫那路，没鸡也贵呀，配烤。好嘞，各位，那叫那路贵没皮吧嘞？伢办事用的，不要补的那皮的了。表微表，啊，那叫那路跑台北的股民批发嘞。估计要到三万几的吧？咱们为了撇台那路。前面看了一下，怎么样？来吧，哦。米米通没了，米通没了，咱米现在通没了，咱。估计都对，他都来吧，对来吧，别跑嘞。
ကောင်းတယ်ဗျကိုကြီးရဲ့ကန်လုံးလေးတွေပေါ့ဒါစိတ်ကရမမဟုတ်ပြောပြလိုက်စိတ်ကရမတိုင်မဟုတ်ဘူးအဲ့ဒါနည်းရှင်းနေယူလက်မရပဲတိုင်ကတော့လက်မရမရဘူးလက်မရတော့ပေးတော့မယ်ဟိုကဒါကျွန်တော်တို့မူတော့လူငယ်လေးတွေလူငယ်ချစ်တတ်လေးတွေပေါ့စုတော်ဝင်ငါတော့မှာနားနေတာမဟုတ်လက်ခုနေတယ်မလို့တော့တပွဲလုံးလိုက်တော့ပေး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 အဲ6ရောက်ခါရတယ်စုတော်ဝင်စုတော်ဝင်ငါတော့မှာဒါကိုစုတော်ဝင်ငါတော့လည်းချင်းမြင့်တယ်အာလာပြီအဲ့မှာအဲ့မှာလာပြီရောလားအိတ်တိုင်းရောအိတ်တိုင်းရောချင်းပြောင်းရလိမ့်တိုင်းလို့ပြီးသွားပြီဒါပဲဒါလည်းသူရောသာတော့12 11 12 11 အင်းဖြူကတော့အထွတ်ဖြစ်ပါတယ်တိုင်ရတဲ့ international တိုင်ပါခင်ဗျအေးတိုင်ဘာပေါ်ကြည့်နေလားလေဘိတ်ဆော့မယ်ကြော်ရရတာဒါအခုအသားပြောမင်းခဏရဲဒါချက်ကြော်ရရတာမရဘူးမရဘူးမရဘူးခါတိုင်းလိုပါနော်ခါတိုင်းလိုပါနော်ဟုတ်ပြီသူ့တော့အာဂူဇာမင်္ဂလာပါဟောဟောအေးဟာဒါလည်းဇာလမကလေးတူဝမ်မိုးကဝမ်မိုးလာတာစောင်းရယ်အာပိုင်းထားရယ်ကျောင်းညာညီလေးစာမကြပါနဲ့ချင်းပွဲကြည့်နေတယ်နော်တတိတွေ့
လေကန်လည်းယူရရမနေကောင်းလဲကောင်းပါလေခင်ဗျจูเปลี่ยนซินบีละออเซินไว้ละโอเคเจซุบาโกทมิละเยอ๋อเวรเลยมาหอบเยอะเนี่ยหมอเล้ม้าทอดไปบ่าแล้วกวนไปมาถ่ายเนี่ยหมอเล้ญีเล้ใส่ไม่ชื่อมาเนี่ยอเปญทอดไปบ่าแชมเปี้ยนทอดไปบ่ามาพ้องเยอะเลยဟုတ်ကဲ့ညီလေးပြောလာပြီကြော်ဖုံးမြတ်ဟေးဝိုင်းလာလောင်လောင်လောင်ဝိုင်းလာစာရောစံတုံးပြီးတော့ဝိုင်းစာဟောဝိုင်းစာငဘူးတော်လာပြီမိတိုင်းစုပြောပါပြီကိုကြီးနဲ့ကြောင်းတော့နိုင်ရောပါလေခင်ဗျာဂျူးဆင်ပြီးတော့နောက်တွဲနောက်တွဲလေးဥမာပတ်စံခွဲနေပါလိမ့်ခင်ဗျာဥမာပတ်စံခွဲနေပါလိမ့်ခင်ဗျာနောက်တွဲနောက်တွဲဆက်မယ်နောက်တွဲဥမာမော်လေးကတော့လောင်းကစားတော့မှတန်ကြီးဖြစ်နေပါလေจะต้องชิ้นที่ไหมโอเคนานนี้ทะลึบไปมาไหมกูรอดีละบ่เว้ย